ကျွန်တော်အမေကပြောဘူးတယ်ကချင်လူမျိုးတွေကတောင်ပေါ်ကိုဆင်းလာပြီဆိုရင်တောင်ပေါ်ကနေဆင်းလာပြီဆိုရင်ဓာတ်ကအမြဲတမ်းလွယ်ထားတယ်ဈေးဝယ်ပြီဆိုသူတို့ကအထူးသဖြင့်စားတော့ငပိတို့ဆင်းပြီးတော့ဝယ်တယ်ဒါကတပိတ်တာငပိတပိတ်တာဘယ်လောက်လဲနှစ်ချက်ဆိုရင်တစ်ချက်ပဲရှိတယ်ရော့ယူဆိုပြီးဓာတ်ဖျားမှာတစ်ချက်ထည့်ပြီးတော့ပေးတယ်တိုးတော်လည်းပဲဒီနေ့ကချင်လူမျိုးတွေကဘုရားသခင်ကိုသိလာတဲ့အခါမှာအင်မတန်မှယဉ်ကျေးသောလူမျိုးတွေဖြစ်လာရတယ်ဟာလေလုယာကချင်ပြည်နယ်မနောကွင်းကိုရောက်ဘူးတဲ့လူတွေသိလိမ့်မယ်အဲ့ဒါမှကချင်ဟိုးတုန်းကကချင်လူမျိုးတွေရဲ့စစ်သူရဲတွေပေါ့နော်သူတို့ရဲ့ပုံဓာတ်ကင်ပြီးတော့ရုပ်တုအကြီးလောက်ထားတယ်ကြည့်တော့မှကြက်သိမ်းထားတယ်ကချင်လူမျိုးတွေကစစ်သူရဲတွေစစ်တိုက်ကောင်းသောသူတွေဖြစ်တယ်ဟေးဆန်ဗမာလိုပြောရင်တော့ကျွန်တော်အင်္ဂလိပ်ပြောတော့ warrior ပေါ့နော်ကျွန်တော်တို့ဒီနေ့ကျွန်တော်တို့ကချင်လူမျိုးတွေကဘုရားသခင်အတွက်စစ်တိုက်ကောင်းသောစစ်သူရဲများဖြစ်ရမယ်ဟာလေလုယာကျွန်တော်ဗမာပြည်မှာပြန်ကြည့်တဲ့အခါမှာကချင်ပြည်နယ်ကဟိုးမြောက်ဘက်ထိတ်ဆုံးအစွန်ဆုံးထိတ်ဆုံးမှာထိတ်ဆုံးကလူတွေဖြစ်တယ်လို့ဒီနေ့ဘုရားသခင်ကကချင်လူမျိုးတွေကိုရွေးချယ်ထားတာအကြောင်းရှိတယ်ဘုရားသခင်ရွေးကောက်တဲ့အခါမှာဘာကြောင့်ရွေးကောက်ရတယ်လဲဆိုတော့နောက်ပိုင်းမှာပို့ပြီးတော့နားလေလာရတယ်ဆိုတော့လွန်ခဲ့1998ခုနှစ်အောက်တိုဘာလ28ရက်နေ့မှာရှာမီမြို့မှာရောက်နေတာဖြစ်တယ်အဲ့ဒါမှကျမ်းစာဖတ်ရင်းနဲ့ဘုရားရှင်နှုတ်ကပတ်တော်တပိုက်ကိုဖတ်မိတဲ့အခါမှာဘုရားခင်ဂတိတော်ပေးမှကျွန်တော်သိတယ်ရီမာဘုရားရှင်ရဲ့ဝိညာဉ်ကျွန်တော်ဝိညာဉ်ထဲမှာစကားပြောလာပြီအဲ့ဒီကမှာဒီကျမ်းစာဖတ်တဲ့ကမှာဆရာနားမလဲပါဘူးဘာကြောင့်ဘုရားခင်ဒီကျမ်းစာကိုပေးတာလဲသို့တော်လည်းဘုရားပေးလာတယ်ဆိုတော့သိတဲ့အခါမှာတော့အသေးအချာဒိတ်ရောမှတ်ထားတယ်နေရာရောမှတ်ထားတယ်ပြီးတော့ဘုရားရှင်ဘာဖွင့်ပြမလဲဆိုတော့စောင့်နေတယ်ကျမ်းပိုက်ကဘာပြောလဲလို့ပြောတဲ့ကမှာယေဇကျေလအခန်းကြီး49အငယ်7မှာမျက်နှာနှစ်ဖက်၌စားเสียကောင်းသောအပင်အမျိုးမျိုးပေါက်ကြလိမ့်မည်အရွက်လည်းမညှိုးနွမ်းရအသီးလည်းမပြတ်ရလတိုင်းအစဉ်နုသောအသီးကိုတီးလိမ့်မည်အကြောင်းမူကားထိုရည်သည်တန့်ရှင်းရာဌာနထဲကထွက်သည်အသီးသည်စားเสียဖို့ဖြစ်၏အရွက်သည်လည်းအနာရောဂါငြိမ်းเสียဖို့ဖြစ်သည်ဟုငါအားပြောဆို၏ရှာဘုရားရှင်ဖွင့်ပြတဲ့အရာသိတယ်မှတ်ထားတယ်ဘာလဲနားမလဲတဲ့ကမှာနားဆွင့်နေဝိညာဉ်နားဆွင့်နေမကြပါဘူးနှစ်ပတ်လောက်ကြာတဲ့အခါမှာဆရာတို့ယုံကိုစာရဆောင်ရောက်လာတဲ့ဆရာနာမည်နဲ့အဲ့ဒီစာကဘယ်သူရေးတယ်လဲဆိုလို့ရှိရင်ဒီ Hospital Christian Fellowship မှာပါဝင်တဲ့အမျိုးသမီးနှစ်ယောက်ဖြစ်တယ်တယောက်ကဖိလစ်ပင်းနိုဖြစ်တယ်တယောက်က Dutch လူမျိုးဖြစ်တယ်အဲ့ဒါမှာဖိလစ်ပင်းနိုဆရာမကကျွန်တော်စီရေးလာတယ်သူတို့မြစ်ချနာမှာတဲ့ဒီ Christian Hospital Fellowship မှာတော်ပြီးမိတ္တဟာယဖို့ရင်ဆုတောင်းနေတုန်းဘုရားရှင်ကမျက်နှာကိုခေါ်သွားပြီးတော့မှဒီကျမ်းပိုက်ကိုပေးပါတယ်တဲ့ဆိုတော့ဆရာဖတ်တော်တဲ့ကျမ်းပိုက်ဒါကြောင့်ဒီကျမ်းပိုက်ကဘုရားသခင်ပေးသောကျမ်းပိုက်ဘုရားသခင်ပေးသောယူပါယုံဘုရားသခင်ပေးသောကချင်ပြည်နယ်အတွက်လှုပ်ဆောင်မယ့်အရာဖြစ်တဲ့အတွက်ကျွန်တော်အားလုံးဝိုင်းပြီးတော့ယုံကြည်ကြရအောင်ဆိုပြီးတော့ပြောလာတယ်ဒါတင်ပဲလားတဲ့မကြဘူးနိုဝင်ဘာလထဲမှာအဲ့ဒီဖြစ်ပျက်တဲ့3-4ပတ်အတွင်းမှာပဲနောက်တဲ့ Sister Dennis ကျွန်တော်သိကြတယ်နယူးဇီလန်ကလာတဲ့အမျိုးသမီးလေး Dennis လေးအများနဲ့ဆုတောင်းပေးတယ်ကျွန်တော်တို့ခတ်တေးသေးလေးပဲသူလည်းအဲ့လိုပဲမန္တလေးမှာကျမ်းစာသင်ရင်းသူဆုတောင်းနေတုန်းဖျားရှင်ရဲ့ဝိညာဉ်တော်ကမြန်မာပြည်နှုတ်ထမှုကမြောက်ပိုင်းကနေစမယ်မြစ်နားနှစ်ဖက်မှာနှုတ်ထမှုအကြီးကျယ်ဖြစ်မယ်ရန်ကုန်ဘက်ရောက်လာတဲ့အခါမှာအင်မတန်ကြီးမားတဲ့ရေရခေါ်လို့တတိုင်းမျိုးရှိတယ်သို့တော်လည်းယုံကြည်သူတွေဆုတောင်းသောကြောင့်ထိုတတိုင်းကြီးကမြစ်ရေအရှိန်ကြီးမားစွာနဲ့ထိုစီးဆင်းလာတဲ့အခါမှာမခံနိုင်ပဲပြိုသွားတယ်ဆိုပြီးတော့ယူပါယုံသူပြောလာတယ်ကျွန်တော်စီစာရေးလာတယ်နောက်မကြပါဘူးကျွန်တော်တို့ယုံရဲ့အစည်းအဝေးမှာ K Brun ဆိုတာကျွန်တော်တို့ဂျာမန်လူမျိုးဖြစ်တယ်ဒါပေမဲ့သူကတော့ Australia citizen ဖြစ်တယ်ဒီမှာကြာမကြာလာတတ်တဲ့ယူပါယုံဖျက်ရှင်သူဖွင့်ပြပြီးယူပါယုံနေမြင်တတ်တဲ့အမျိုးသမီးဖြစ်တယ်မြစ်နားနှစ်ဖက်အေယာဝတီမြစ်ဖြားကနေပြီးတော့ဟိုးအစုံအထိမြစ်နားနှစ်ဖက်မှာမီလီယံလေးတွေနှုတ်ထမှုကိုသူတွေ့ရတယ်အဲ့ဒါက98ခုနှစ်မှာဖြစ်သွားတော့ဖွင့်ပြသွားတော့အရာဖြစ်တယ်ဘုရားသခင်ရဲ့အချိန်ကဘယ်တော့မှမစောဘူးဘယ်တော့မှနောက်မကျဘူးယုံကြည်သူများဒုထောက်ဆုတောင်းဖို့ရန်အတွက်အရေးကြီးသောအရာဖြစ်တယ်အထူးသဖြင့်ကျွန်တော်တို့ကချင်လူမျိုးတွေဘုရားသခင်ခေါ်ထားတာအကြောင်းရှိတယ်ကျွန်တော် KPC Kachin Baptist Convention ကသာသနာအင်မတန်မှပြုသောအဖွဲ့အစည်းဖြစ်တယ်ကချင်ဗမာပြည်မှာ State and Division 14ခုမှာသူတို့ရဲ့သာသနာယုံမရှိတဲ့လောက်ပဲသူတို့ကစီမံခန့်ခွဲမှုအင်မတန်မှကောင်းတယ်တော်တယ်
ဖယားတခင်တကိုးတော်ကိုသာအားရပါရခံယူပြီးတော့လုပ်မယ်ဆိုရင်တော့နိုးထမှုကအလင်းအမြန်ဖြစ်မှာပဲဆိုကျွန်တော်ယုံကြည်ပါတယ်လို့ကျမ်းပိုက်ကဘာပြောလဲမျက်နှာနဲ့ဖက်၌စားစရာကောင်းသောအပင်အမျိုးမျိုးပေါက်ကြလိမ့်မယ်သစ်ပင်ကကျွန်တော်အသက်တာလူတွေရဲ့အသက်တာကိုစားကိုပြောသောအရာဖြစ်တယ်လူအမျိုးမျိုးအနွယ်အသီးသီးယုံကြည်သူအများကြီးဖြစ်လာကြမယ်တဲ့ဟာလေလုယာနှုတ်ကပတ်တော်ကိုရရင်နှုတ်ကပတ်တော်ကိုမျှော်ကြည့်ပြီးတော့အချင်းတွေကိုမကြည့်ပါနဲ့ရှာလွန်ခဲ့တဲ့နှစ်ကနယူးဇီလန်ကိုတစ်ခေါက်ပြန်သွားတယ်လူတွေကဘာပြောလဲနယူးဇီလန်နိုင်ငံကတဲ့အင်္ဂလိပ်တုံ့ပြန်တဲ့အင်မတန်နေသောတိုင်းပြည်ဖြစ်တယ်အသင်းတော်တွေမှာလည်းအသက်ကြီးသောသူတွေပဲရှိတယ်မှန်ပါတယ်လူငယ်တွေမရှိကြတော့ဘူးအသင်းတော်တွေတစ်ခုပြီးတော့ပိတ်သွားကြရပြီဆုပ်ယုပ်တဲ့ဆုပ်ယုပ်နေသောတိုင်းပြည်ဖြစ်တယ်လို့အများကြီးပြောကြတယ်ရှာပါကြွေးကြော်သွားလဲဘုရားသခင်ကမျှော်ကြည့်လို့တဲ့လေကွင်းပြင်ကဝင်းဝင်းမဲ့နေပြီတဲ့ဟာလေလုယာတော့ကျွန်တော်အဲ့လိုပဲမျှော်ကြည့်တော့ဘုရားသခင်ကျွန်တော်နယူးဇီလန်နိုင်ငံသိမ့်ပိုက်ဖို့လာတယ်ယေရှုနာမနဲ့လာတယ်ကျွန်တော်သွားတာကတော့သူတို့ရဲ့ဒီ National Conference တခုမှာစကားပြောဖို့သွားတာပါအင်္ဂလိပ်ဟောဖို့သွားတာမဟုတ်ပါဘူးဒါပေမဲ့အဲ့ဒီစကားပြောပြီးတဲ့ကမှအသင်းတော်ကွဲတွေကိုလိုက်ပြီးတော့စကားပြောနိုးဆော်ရတဲ့အခွင့်အယူပါယုံတွေလိုက်ပြီးတော့ပြောရတဲ့အခွင့်ဘုရားရှင်ဖွင့်ပေးတယ်အဲ့ဒီမှာရက်20မှာလူပေါင်း39ယောက်ခရစ်တော်ကိုပြောင်းလဲခရစ်တော်စီကိုပြောင်းလဲလာကြတယ်ဟာလေလုယာအဲ့ဒီမှာလူငယ်73ယောက်ကနယူးဇီလန်လူငယ်လေးတွေဖြစ်တယ်ဆိုတော့သူတို့ပထမဒီလောက်ကြီးတဲ့ဟောခန်းမှာကျွန်တော်တို့ကိုတရားဟောခိုင်းတယ်ကျွန်တော်ရိုးရိုးပါပဲအင်္ဂလိပ်ကျွန်တော်ဟောတယ်တချို့ကလေထိုင်နေကြမ်းပြင်မှာပဲခုံမရှိတချို့ကကြမ်းပြင်ဆိုတော့မောက်ရက်လဲတယ်တချို့ကဘေးတိုက်လျောင်းပြီးတော့နေတယ်စိတ်ထဲမှာဒီလူတွေကမခိုးပခါများလုပ်သလားသူတို့လည်းမဟုတ်ဘူးသူတို့ကလေ very relax ပေါ့နော်ဒါနဲ့အင်္ဂလိပ်ဟောပြီးတော့သူတို့ကိုစိန်ခေါ်တဲ့အခါမှာ73ယောက်ထွက်လာတယ်ကျွန်တော်မိတ်ဆွေကအဲ့ဒါမှာတော့အချင်းချင်းရှိပြီမင်းတို့အော်တခေါ်ခေါ်လာတဲ့အခါမှမခေါ်ဘူးတဲ့ဒီလူတွေတကယ်ပြောင်းနေတာတကယ်ပဲသူတို့နှလုံးသားတွေကလက်ခံတာလားငါတို့အဖြူတွေကဘယ်တော့မှဟန်ဆောင်မှုမရှိဘူးတဲ့အထူးသဖြင့်တကယ်ချင်းနေရှေ့မှာဆိုရင်သူတို့ကဘယ်လိုခေါ်မလဲဟန်ဆောင်ပြီးတော့သူတို့ခရစ်တော်လက်ခံတယ်လို့သူတို့မပြောရဲဘူးတဲ့စစ်မှန်စွာဘုရားကိုလက်ခံလာကြတာဖြစ်တယ်ဟာလေလုယာအော့ကလန်မှာကချင်လူမျိုးမိသားစု9စုတွေ့တယ်ဒါနဲ့ကျွန်တော်ကအဲ့ဒီကိုသွားဖို့တော့မရှိပေမဲ့အဲ့ဒီနားမှာကျွန်တော်ဒီမလေးတက်ခံပြီးဆိုတော့မပြောတော့ဘူးအဲ့ဒီနားမှာရောက်တဲ့အခါမှာလာဖြစ်အောင်လာပါကျွန်တော်လာခဲ့မယ်လို့မင်းတို့ဆိုမှတော့ဖူရှိသလားလို့တော့ဖူစားသီးလားပဲပုတ်ရှိတယ်တဲ့အဲ့ဒါဆိုတော့လာမယ်လို့ဒါနဲ့အဲ့ဒီမှာသွားတဲ့အခါမှာလဲဘာဖြစ်လဲလို့ပြောတဲ့အခါမှာဘူးဆိုတဲ့မြို့အဲ့ဒီမြို့ကကျွန်တော်သွားပြီးတော့တရားဟောတဲ့မြို့နဲ့9နာရီ4နာရီခွဲ9နာရီခီးသွားတာဖြစ်တယ်ကျွန်တော်ကမနေ့9နာရီမှာဒီ Men Fellowship မှာစကားပြောပြီးတော့sorry 6နာရီမှာ Men Fellowship စတယ်9နာရီမှာပြီးတယ်သူတို့9နာရီအတိဆိုပြီးတယ်သူတို့9နာရီအတိတာကျွန်တော်အဲ့ဒါစပြီးထွက်တယ်ဆိုတော့2နာရီလောက်မောင်းပြီးတဲ့အခါမှာဘူးဆိုတဲ့မြို့ကျတော့မော်တော်ကားပြတ်သွားပြီးစတာလို့မရတော့ဘူးကျွန်တော်တို့ဘာလို့မှမသိတော့ဘူးအချိန်ကြိုက်ထားပြီးတာအသွားအပြန်ဟိုမှာတနားရီအချိန်ယူမယ်အပြန်လာမယ်အချိန်နဲ့ည8နာရီမှာကျွန်တော်အဲ့ဒီမြို့မှာပြန်တရားဟောရမယ်ဆိုတော့အချိန်ကလည်း time pressure ရှိတယ်ဘုရားသခင်သိကောင်းမြတ်တယ်ဆိုတော့အဲ့ဒါမှာသွားတဲ့အခါမှာကားပြတ်သွားတော့ညာလဲကျွန်တော်မိတ်ဆွေတယောက်ကလမ်းပေးမှာခေါက်တော့ပြန်နဲ့ကျွန်တော်တို့ကအာသာတန်းနဲ့ဆူတောင်းနေကြပြီအဲလူတယောက်ကပတ်ကိုပိုက်ပြီးတော့ရှောက်လာတယ်သူကဗဇာနဲ့သူပြောတယ်ဟေးမင်းကိုယေရှုချစ်တယ်မင်းယေရှုကိုသိလားတဲ့သူအဲ့ဒါပဲသူပြောလိုက်တာဟာတဲ့မင်းတို့ခရိယန်နေလားတဲ့ငါလည်းခရိယန်ပါဆိုပြီးတော့စကားပြောကြရင်းနဲ့ကျွန်တော်တို့သွားရခြင်းအကြောင်းရင်းနဲ့ကားပြတ်တာသူပြီးတဲ့ခါမှာတခါမှမသိဘူးမမျိုးတဲ့လူကသူ့ရဲ့ Camry Toyota Camry ကားကိုပေးလိုက်တယ်ငါတို့မကားပိုရှိတယ်ယူသွားလိုက်တယ်ဘယ်နည်းရကြတာတတနာမရှိဘူးတဲ့ငါတို့အရင်မလိုဘူးတဲ့ပြန်လာမှပဲလာပေးတဲ့ဒီခါကျွန်တော်လည်းကျေးဇူးတော်ပဲကားကို workshop ထဲမှာအပ်လိုက်တယ်အဲ့ဒါနဲ့ခရီးဆက်သွားတယ်ကချင်နေမိတ်တာဖွဲ့တယ်မှာကချင်အယောက်20ယေရှုခရစ်တော်လက်ခံသွားတယ်အော့ကလန်မှာဟာလေလုယာပြန်လာတဲ့အခါမှာကားလည်းပြီးသွားပြီပြန်သူတို့ကားကိုယေရှုတင်နေပြန်ပြီးတော့စီအပြည့်ကားကိုယေရှုတင်နေပြောပြီးတော့ကျွန်တော်ကားပိုင်ရှင်ယေရှုတင်နေပြောပြီးတော့ကျွန်တော်တို့ခုနမြို့ပြန်သွားတဲ့အခါမှာ8နာရီအတိအတင်းတော်တကားဝကိုရောက်ပါတယ်လို့ဘုရားသခင်ကသိကောင်းမြတ်တယ်သူ့အတွက်သွားတဲ့အခါမှာဘုရားသခင်လူတဲ့အရာအားလုံးကောင်းကင်တမန်ကိုလည်းတွေ့စေတယ်လူတမန်အရာအားလုံးကိုပြည့်စုံစေတော့ဘုရားသခင်ဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဘုရားသခင်ကမြင့်နှမ်းတစ်ဖက်မှာအပင်အမျိုးမျိုးလူအမျိုးအနွယ်အသီးသီးလူအမျိုးမျိုးတွေကိုခရစ်တော်ထံသို့ပြောင်းလဲတော်သူဖြစ်လာဖို့ရတဲ့ကချင်လူမျိုးတွေကိုဘုရားသခင်ကအသုံးပြုချင်တာဖြစ်တယ်ဟာလေလုယာကချင်လူမျိုးတွေအတွက်ပဲလားဘုရားသခင်လူမျိုးတကာတို့ရဲ့ဘုရားသခင်ဖြစ်တယ်ဒီနေ့တော့ကချင်လူမျိုးတွေရဲ့၄နှစ်မြောက်ဆိုတော့နည်းနည်းအသားပေးပြီးပြောမယ်ဒါပေမဲ့တိထဘုတ်ကလူမျိုးတကာတို့ရဲ့ဖခင်ဖြစ်တယ်အားလုံးနဲ့လည်းဆိုင်ပါတယ်လို့အရွက်လည်းမညှိုးနွမ်းရတဲ့ရင်နားမှာစိုက်တဲ့အပင်ကရေသောမြင့်နဲ့ဆက်ထားသောကြောင့်နေပူရောက်ချောင်းကိုမသိရဘူးအမြဲတမ်းရှင်လန်းလျက်ရှိတယ်
လောကကြီးထဲမှာလူတိုင်းပြဿနာရှိကြတာပါပဲပြဿနာမရှိတာအယူတစ်မျိုးပဲရှိတယ်တဲ့အယူတော့မှမရှိတာမဟုတ်ပြဿနာမရှိမှမသိလို့အဲ့ဒါကဆုံးသွားတဲ့အဖီးမေဘယ်ကပေးသွားတဲ့ပညာစကားဖြစ်တယ်ဆိုတော့လောကကြီးထဲမှာကြာဆင်းနေတဲ့လောကကြီးထဲမှာဘုရားသခင်ချိန်ထားလိုက်တဲ့လောကကြီးထဲမှာအသက်ရှင်တော်လာတဲ့ခါမှာတော့ပြဿနာတော့ရှိတာပဲသို့တော်လည်းဘုရားသခင်ကပြန်လေရယူခဲ့ပေးပြီးဖြစ်တယ်ဒါကိုသိနာလေပြီးနှုတ်ကပတ်တော်နဲ့ဆက်ထားတဲ့လူကအမြဲတမ်းရှင်လန်းဝမ်းမြောက်တယ်ဟာလေလုယာဒီနေ့ကချင်လူမျိုးတွေအမြဲတမ်းရှင်လန်းဝမ်းမြောက်တော်သူဖြစ်ပါလို့မညှိုးနှွမ်းရဟာလေလုယာမျက်နှာမညှိုးနှွမ်းစေနဲ့အမြဲတမ်းရှင်လန်းပါပြဿနာရှိတဲ့ရှင်လန်းပါရှာဆိုင်ပြောတယ်လို့တော့ဒါလေးများနော်ဆရာဆိုင်ကပြောဒါလေးများရေဖမ်းလဲဒါလေးများဟုတ်တယ်လေတေခြင်းတရားနဲ့ပတ်သက်တဲ့ပြဿနာတကပြဿနာထဲမှာအကြီးဆုံးပြဿနာဘုရားကဖြေရှင်းသွားပြီးပြီကျန်တဲ့ပြဿနာတွေကဒါလေးများပဲနော်ပတ်စံမရှိဘူးဒါလေးများလက်ခမရှိအိမ်လက်ကပေးစရာမရှိဘူးဒါလေးများအလုံးမလုံးကိုပြောတာမဟုတ်ပါဘူးကျွန်တော်မစိုးရိမ်မပူပန်မှုပြောတာဖြစ်တယ်ဘုရားရှင်ကအနည်းမျိုးစုံနဲ့လမ်းဖွင့်ပေးပြီးတော့အလုပ်ကိုလည်းပြင်ဆင်ပေးမယ်ဘုရားသခင်ဖြစ်တယ်ပြီးတဲ့ကမှာအသီးလည်းမပြတ်ရတဲ့ဟာလေလုယာကျွန်တော်အားဖြင့်ပြောင်းလဲစေတော်သူပြောတာဖြစ်တယ်၄နှစ်မှာ18ယောက်နေသေးတယ်ကချင်လူမျိုးတွေယေရှုတင်တယ်18ယောက်ပြောင်းလဲတာဟာလေလုယာထပ်ပြီးတော့18ယောက်မကပြောင်းလဲစေပါလို့အားပေးခြင်းတယ်ဒီနေ့မနေ့ကျွန်တော်တို့ကယ်တင်ခြင်းတင်သားမှာ6ယောက်ခရစ်တော်ခေါ်ဖိတ်လက်ခံသွားတယ်အဲ့ဒီထက်မှာ1ယောက်ကမအေးအေးကြီးသိကြလားမသိဘူးနော်မအေးမနန်းအေးကြီးသူ့ရဲ့ညီနန်းအေးကြီးကလေဆရာတွေ့ဘူးတမျှထဲမှာခေါင်းအမဆုံးပဲသူကစီနော်ဆရာတို့ယုံပေးမှလုပ်တယ်ဆရာလည်းမကြဟောတယ်ပမာပြချန်ပီယံဆရာကြီးလာတယ်ဟောတယ်လူတွေဟောတယ်နောက်ဆုံးပါပြောလဲလာမပြောနဲ့ကျမမယုံကြည်တတ်ဘူးတဲ့အပြတ်ပဲသူကတော့တနေ့ကျတော့သူကငါးခေါင်းကိုထုပြီးတော့တတ်ပြီးတော့ငါးကိုချက်စားဖို့လုပ်တော့ငါအပြစ်ရှိပါလားဆိုတော့အဲ့ဒါမှပွင့်သွားပြီးတော့အဲ့ဒါမှသူပြောင်းလဲသွားတာသာဝရဖျားဆိုတဲ့စာအုပ်လေးကိုဖတ်ပြီးတော့သူပြောင်းလဲသွားတာသူဘာပြောလဲဆိုတော့ဆရာတဲ့ကျမမပြောင်းလဲခင်ဆရာတို့ဘာပြောကျမနားမလဲဘူးတဲ့ပြောင်းလဲသွားတဲ့ခါကျတော့ဘာပြောကုန်နားလဲတဲ့ဝိညာဉ်မျက်စိပွင့်သွားတာကိုသူပြောတာသူ့မောင်ကလည်းတော်တော်ကောင်းပါတယ်သူ့တော့မမာဘူးသူက100ရာခိုင်နှုန်းမာတယ်သူ့မောင်က80ရာခိုင်နှုန်းတော့မာပုံရဆရာသူ့ကိုနှစ်ခါသုံးခါလောက်အိမ်ကလေးဟောပြောဘူးတဲ့တစ်ခေါက်သူ့အိမ်မှာကိုတော့ဟောတာလက်မခံဘူးဒီနေ့ယေရှုတော်ပဲလက်ခံသွားတယ်ဟာလေလုယာသူ့ရဲ့အမကမယုံကြည်သူတယောက်သူ့အိမ်နားမှာရှိတာဘုရားကျောင်းလာပို့ပေးပါနော်ဆိုပြီးတော့ကားကတည်းကသူစီစဉ်ပေးပုံရတယ်ဆိုတော့ဘုရားကျောင်းကို तू ကမယုံမရမမျိုးစီတယောက်ကိုလာပို့ခိုင်းနေ तू လည်းနားထောင်ပြီးတော့ तू စိတ်ကူးအကြံစီရှိပြီးသားဆူတောင်းထားပြီးသားဖြစ်တော့ကြောင့်ဒီနေ့ဘုရားခင်အောက်ဘွေရမဆာတယ်ဒီနေ့ဒီလောက်ခေါင်းမာတဲ့လူတွေတော်မှဘုရားမြတ်တာနဲ့အင်္ဂလိပ်ဟောတဲ့ကမှာသူတို့မခံနိုင်ဘူးဒီနေ့ကချင်လူမျိုးတွေအင်္ဂလိပ်များဟောဖို့အချိန်ဖြစ်တယ်မမေ့ပါနဲ့လွန်ခဲ့တဲ့85ခုနှစ်မြောက်ဂျူဘလီမှာ3နှစ်300လောက်ဆောင်ခဲ့တဲ့အရာကချင်တွေအများကြီးသတိရကြမှာပါ3နှစ်မှာလူ300 3နှစ်ဆက်ကပ်ပြီးတော့လောက်ဆောင်ကြမယ်ဖေးတဲ့လူရှင်ပြန်ထမြောက်တဲ့အခွင့်ဘုရားသခင်ပေးတယ်မိုင်းဘုံတွေချိတ်ထားတဲ့တကားတော့ဖွင့်တာမိုင်းဘုံတွေမပေါက်ဘူးမိုင်းဘုံခင်းထားတဲ့လမ်းတွေကိုသွားတဲ့အခါမှာမိုင်းဘုံမပေါက်ဘူးနမိတ်လက္ခဏာအမျိုးကြီးနတ်ဆိုးနေထုတ်တာတွေရောပါရောနတ်ဆိုးနမိတ်လက္ခဏာတွေအများကြီးဖြစ်ပြီးတော့ဘုရားသခင်သုံးခဲ့တယ်ဒါပေမဲ့ကျွန်တော်တခုမှားတော့တာက3နှစ်300မဟုတ်ဘူးလူ300တစ်သက်လုံးဖြစ်ရမှာကျွန်တော်အဲ့ဒီအကြောင်းအရာအောင်မြင်မှုတွေကိုဆရာတစ်ပါးကကိုရီးယားမှာသွားပြီးခံနေတဲ့တက်တဲ့ခါနဲ့ခါကျကိုရီးယားတွေကသူတို့အရာအော်တယ်တဲ့စင်လာတော့မေးတယ်နားမလည်နိုင်ဘူးရှာကျွန်တော်တိတ်အန်အော်တယ်ဆိုတော့နမိတ်လက္ခဏာဖြစ်လို့အော်တာအောင်းမေးတာမဟုတ်ဘူးတဲ့ငါတို့ကိုရီးယားလူမျိုးတွေကဘုရားကိုဆက်ကပ်ရင်3နှစ်မဟုတ်ဘူးတစ်သက်လုံးဆက်ကပ်တာတဲ့ဘာကြောင့်ကချီလူမျိုးက3နှစ်ပဲဆက်ကပ်ရတာလည်းမသိဘူးတဲ့အန်အော်တယ်အားပြီးချင်းတယ်ဒီနေ့ခန္ဓာကိုယ်ထဲမှာပါဝင်သောတင်တို့ဖြစ်တယ်ခန္ဓာကိုယ်ထဲမှာပါသောသူသည်ခန္ဓာကိုယ်တော်တဲ့နေရာမှာပါရတယ်အမှုတော်ဆောင်ဟုတ်လူကတတ်မှတ်တာသင်ဒီဘုရားသခင်ခန္ဓာကိုယ်ထဲမှာရှိသောသူဆိုဘုရားသခင်အမှုတော်ဆောင်ဖြစ်တယ်ဟာလေလုယာကျွန်တော်ရဲ့အနေအထိုင်အဖြစ်တက်တည်ထူခြင်းအပြောအဆိုအဖြစ်တက်တည်ထူခြင်းမေတ္တာပြပြီးတက်တည်ထူခြင်းအမျိုးမျိုးအဖြစ်ကျွန်တော်ဘုရားသခင်အတွက်အသက်ရှင်ဖို့ရအတွက်ပဲဖြစ်ပါတယ်လို့တစ်သက်လုံးကျွန်တော်တို့သွားပါလို့အားပေးခြင်းတယ်လတိုင်းတဲ့အစင်နုတော့အသီးကိုတီးလိမ့်မည်တဲ့ဟာလေလုယာလတိုင်းတီးရမယ်တဲ့၄နှစ်မှာ18ယောက်နေသေးတယ်တစ်နှစ်မှာ12ယောက်ဆိုရင်၄နှစ်ဆိုရင်36တော့အနည်းဆုံးဖြစ်ရမှာပေါ့နော်ဆိုတော့လာမဲ့ရှေ့ဆက်ကာလမှာတော့လတိုင်းအသီးတီးဖို့ရတယ်ကျွန်တော်တို့လုပ်ကြရအောင်တဲ့
အကြောင်းကထိုးရည်ဒီတန်ရှင်းရဌာနထဲကထွက်တည်းဟာလေလုယာဘုရားသခင်ရဲ့ကောင်းကင်ပလင်တော်ကနေပြီးတော့စီးဆင်းလာတော့အသက်ဆန်းရည်ဖြစ်တယ်သင်ဒီအသက်ဆန်းရည်ထွက်ရတွင်းကိုဖြစ်စေမယ်လို့ဘုရားသခင်ကပြောထားတာဖြစ်တယ်ဒါဒီနေ့ကျွန်တော်ပြောသောစကားဒီအသက်ပါသောစကားဖြစ်တယ်အသက်သွင်းပြီးသောစကားဖြစ်တယ်ပရောဖက်ပြုသောစကားဖြစ်တယ်အယိုးတွေကိုခြောက်သွေးသောအယိုးတွေကိုအသက်ရှင်စေလေကောင်းကင်ဘုရားဖြစ်စေသောစကားတွေဖြစ်တယ်ဟာလေလုယာဒီနှုတ်ကပတ်တရားစကားကဘလောက်အရေးကြီးဆိုကျွန်တော်တို့သိနားလေပြီးတော့ပြောပါနှုတ်ကပတ်တော်ကပြောထားတယ်လတိုင်းအစဉ်သိရမယ်အာမင်လတိုင်းအစဉ်အသီးကိုသိရမယ်ဒီနေ့လတိုင်းမသိသေးဘူးဆိုရင်ကျွန်တော်တို့တစ်ခုခုတော့လိုပြီးစံစာကမမာဘူးတဲ့ပြီးတဲ့အခါမှာအသီးဒီတဲ့စားစရာဖို့ဖြစ်၏အရွက်ဒီလည်းအနာရောဂါငြိမ်းစရာဖို့ဖြစ်၏ဟာလေလုယာဒီနေ့ဘုရားသခင်ကအောင်မြင်တဲ့အခါမှာငါပါဇက်ထဲကနေလဲဘုရားသခင်ကငွေကိုပေးနေတဲ့ဖခင်နော်စပါးနင်းနေတော့နွားတွေနှုတ်ကိုမချုပ်တီးနေလို့ဂတိရှိတော်မူသောဖခင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာကြနာအလို့ငါထပ်ပေးမယ်လို့ဂတိပေးတော်မူသောဖခင်ဘုရားသခင်အတွက်သင်လှုပ်ဆောင်ပါဝင်ဦးစားပေးပြီးလှုပ်မယ်ဆိုရင်သင်ရဲ့လှုပ်အပ်မှုအားလုံးလည်းဘုရားသခင်တာဝန်ယူသွားလိမ့်မယ်စမ်းကြည့်ပါလို့ဆရာတို့ကတော့လက်တွေ့စမ်းခဲ့ပြီးပြီတကယ်လည်းလက်တွေ့ခံစားရတယ်ဒါကြောင့်အားပေးခြင်းတယ်အရွက်ဒီလည်းအနာရောဂါငြိမ်းစရာဖို့ဖြစ်သည်တဲ့ဟာတင်တို့အားဖြင့်သင်တို့ရဲ့ရှင်လန်းခြင်းအပြင်သင်တို့ရဲ့ပါဝင်ခြင်းအပြင်လူတွေမြောက်များစွာအနာရောဂါငြိမ်းခြင်းနမိတ်လက္ခဏာခံစားရမှာဖြစ်တယ်ဟာလေလုယာဒီနေ့ကချင်ပြည်နယ်မြောက်ပိုင်းကအင်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းပြောပြခြင်းနဲ့လို့နောက်ထပ်မကြသေးခင်ကကျွန်တော်တို့ဒီဆရာဦးလက်အောင်တို့အသင်းတော်ကိုနှုတ်ကပတ်တော်ဝင်ငှဖို့ဆရာပြင်ဆင်တဲ့ကမှာဖျက်ရှင်ဖွင့်ပြတဲ့နှုတ်ကပတ်တော်ဖြစ်တယ်ဆရာလက်အောင်တို့အသင်းတော်မှာတော့ကျွန်တော်ဝေမျှပြီးပြီကချင်ရှိတဲ့နေရာတိုင်းမှာဝေမျှတယ်ကျွန်တော်တို့အသင်းတော်ကကချင်ရှိမှာတော့မဝေမျှရသေးဘူးဒါဒီနေ့အနေငယ်အချင်းချုပ်ဝေမျှပြရစေကဘာဦးကျမ်းအခန်းကြီး26ကဖြစ်တယ်ဘုဒ္ဓအကြောင်းလေလို့ပြောတဲ့အခါမှာဣဇက်အကြောင်းဖြစ်တယ်ကဘာဦးကျမ်းအခန်းကြီး26အငယ်7ကနေပြီးတော့ထိုပြည်၌ဣဇက်သည်မျိုးဆက်ကိုကျေး၍တနစ်ချင်းတွင်အစတရားအသီးအနှံကိုရလေ၏ဖယားသခင်ပါတဲ့အခါမှာလေဘာပဲလှုပ်အောင်မြင်တယ်သူများရဲ့လေယာဥစ္စာတွေမကောင်းမြင်ပါစေသူလေယာဥစ္စာကအစတရားတဲ့အင်မတန်မှအောင်မြင်တယ်ကြီးပွားတယ်ပြီးတော့ဘုရားသခင်ကိုဆယ်ဖို့တဖို့ပြီးတော့ဘုရားသခင်ကိုကိုးစားတဲ့လူရဲ့လေယာတွေကိုလည်းဘုရားသခင်ကပိုးရွဖြစ်စီခြင်းဘေးကနေလည်းကွယ်ကားတယ်တဲ့ဒီကျွန်တော်ရဲ့အသက်တာမှာကျွန်တော်ရဲ့ရှိတဲ့အရာပစ္စည်းတွေအားလုံးဘုရားသခင်အချင်းချင်းကျွန်တော်သိဘဲနဲ့မသိဘဲနဲ့သိလျက်နဲ့ကွယ်ကာခဲ့တဲ့အရာတွေအများကြီးရှိတယ်ရှားပစ္စည်းဆိုတုံတန်ယုံပျောက်ခဲတယ်ရှားကင်မရာဆိုနှစ်ခါရှိပြီကြပျောက်တာတစ်ခါအမေရိကမှာဘုရားသခင်ပြန်ပေးတယ်ပတ်စံအိတ်ပျောက်တာဘုရားသခင်ပြန်ပေးဘူးတယ်အထဲမှာအတွင်းအိတ်ထဲမှာကပတ်ပတ်တဲ့အထဲမှာဒေါ်လာ1000ထည့်ထားပြီးတော့လင်းပြန်မှာအပေါ်အပသွားနေချိတ်ထားပြီးပြန်ထွက်လာပြီးမိသွားတယ်တနိုင်လောက်ကြာသွားပြန်အဲ့ဒါလည်းဘုရားသခင်ပြန်ပေးတယ်ဘုရားသခင်ကိုယ်ကားတဲ့အကြောင်းကိုကျွန်တော်ပြောပြတာပါအာမင်တော့ဘုရားသခင်နဲ့တွာလာပါဘုရားသခင်ကိုယ်ကားလိမ့်မယ်အစတရားတော့အသီးကိုတနစ်ချင်းတွေရတဲ့အတွက်သူကစီးပွားရေးအင်မတန်ကောင်းတယ်တဲ့ဒါပေမဲ့ဘုရားသည်လည်းကောင်းကြီးပေးတော်မူသဖြင့်ဒီနေ့ဖယားကောင်းကြီးပေးခြင်းနဲ့မပေးခြင်းကတအားကွာသွားပါတယ်ကောင်းကြီးမပါပဲလုပ်ရင်လေအိတ်ပေါက်နဲ့ဖားကောက်တယ်လို့ပါပဲကောင်းကြီးပါတဲ့အခါမှာတော့လောက်တာထက်တာ၍အကျိုးအမြတ်ခံစားရပြီးဘုံထင်ရှားဖို့လည်းဖြစ်တယ်ဒါကြောင့်မန်စီဘက်မှာလီဆူ9000ရှိတယ်ကျွန်တော်တို့တိဘက်9000ရှိတယ်သူတို့ကခရိယန်ဖြစ်ချင်တဲ့ကျွန်တော်တို့ကိုလာပြီးဆရာပေးပါဆရာဒီနေ့ဒီအဲ့ဒီဆရာမပေးနိုင်သေးတာဆရာစိတ်ထဲမှာမကောင်းဘူးဒါကြောင့်ကျွန်တော်လီဆူဒီကိုကျွန်တော်ဒီမှာခါတို့ချက်ချတို့လည်းဆရာအမြဲတမ်းပြောတယ်တရုတ်ပြည်သာသနာပြုဖို့ပြင်ဆင်ပါလို့ဘာကြောင့်သူတို့ခရိယန်ဖြစ်ချင်တယ်လို့ပြောတဲ့အခါမှာခရိယန်ဖြစ်သွားတဲ့လူတွေရဲ့လေယာသူတို့ကြည့်ပြီးတော့အံ့ဩတယ်တဲ့သူတို့ကပိုးကြိုက်လဲသူတို့ခရိယန်တွေလည်းကပိုးမကြဘူးသူတို့ရဲ့ဟာထက်ခရိယန်တွေကအမြဲတမ်းပေါပြီးတော့အောင်မြင်နေတယ်အဲ့ဒီခါမှာသူတို့ကလည်းခရိယန်ဖြစ်ချင်တယ်ဒါပေမဲ့ဘယ်လိုဖြစ်မှန်းသူတို့မသိဘူးခရိယန်ဆိုတော့ဘာလဲသူတို့မသိဘူးလာပြီးသင်ပေးပါတဲ့ဒီနေ့ကျွန်တော်တို့တက်တာမှာအလုတ်ငန်းထဲမှာတော့၎င်းဒီနေ့ဘုရားသခင်နဲ့တူတွာလာပြီးဘုရားကောင်းကြီးပေးလို့ရှိရင်လေအစတရားလည်းကောင်းကြီးပေးနေတဲ့ဘုရားပါအာမင်ဒါကြောင့်အလုတ်လုပ်တဲ့အခါမှာအလုတ်ကရတဲ့လက်ခကိုပဲမမျောပါနဲ့ကျမ်းစာထဲမှာဘာပြောလဲလူရဲ့အစီကိုခံတဲ့ကဲတော့မဟုတ်ဘုရားသခင်ရဲ့အစီကိုခံတဲ့ကဲတော့လုပ်ပါသခင်ဘုရားကိုပြုစုတဲ့ကဲတော့ကိုယ့်ရဲ့သခင်ကိုလောကသခင်ကိုပြုပါလောကသခင်ကဆိုးပါလေစေအိုးဘုရားသခင်မျက်နှာထောက်ပြီးတော့ဘုရားကိုပြုတဲ့ကဲတော့ပြုပါတဲ့အဲ့ဒီခါမှာကောင်းကြီးမင်္ဂလာကဘုရားသခင်ကကောင်းကင်ကနေချပေးမယ်တဲ့စမ်းကြည့်ပါဘုရားနှုတ်ကပတ်တရားစကားနော်ဒီနေ့ဆိုတော့ကောင်းပြီဒီမှာကြီးထာဝရဘုရားကလည်းကောင်းကြီးပေးတော်မူ၏သူဒီကြီးပွား၍အလွန်စီးစိမ်ကြီးတဲ့နိုင်အောင်တိုးတက်လျက်စီးပွားဥစ္စာများပြားစွာဖြစ်လေ၏
အိမ်ရောက်တဲ့အခါမှာအဲ့ဒီဟာကိုအခန်းကြီး7ကနေပြီးတော့အငယ်30အတိဖတ်စေခြင်းနဲ့ဆရာမဖတ်တော့ဘူးအချိန်ကို save လုပ်နေပြောပြမယ်ဣဇက်ရဲ့အတိတ်ပဲကရေမောရသောအခွင့်ပေးမယ်လို့ပြောတာဖြစ်တယ်အာမင်ဣဇက်ရဲ့တက်တာပါလေရေမောရသောအခွင့်ဒီကချင်လူမျိုးတွေငိုနေရသောအချိန်ဖြစ်တယ်ကချင်ပြည်နယ်မှာအကုန်လုံးကုန်တစ်တွေလည်းကုန်ပြီဝါလည်းကုန်ပြီကြောက်စိမ်းလည်းကုန်ပြီရွှေလည်းကုန်ပြီငါးတွေလည်းကုန်ပြီဆရာရင်ကျန်းဘက်ကိုသွားတော့ကကောင်းပိဖြောင်းပိကြီးပိဆိုတဲ့ကျွန်းတစ်လုံးတွေကအိုးတရုတ်ပြည်မှာပုံနေတာဘယ်ကလာလဲကချင်ပြည်နယ်ကလာတာဘာကြောင့်လဲလို့ကျမ်းစာထဲမှာ26ထဲမှာဣဇက်ကောင်းစားခြင်းကိုမြင်တဲ့အခါမှာတဲ့နော်ဤပြည်တော်လူမျိုးတွေကကောင်းတဲ့ကမှာဘုရားခင်ကိုမေးလိုက်ကောင်းစားလာတဲ့ကမှာဘုရားမေးလိုက်မကောင်းစားပြီးဒုပြီးတော့ခက်ခဲတဲ့ကမှာဘုရားကိုအော်တဲ့ကမှာဘုရားကပြန်ကောင်းချီးပေးလိုက်တဲ့ဒီလိုပဲကျွန်တော်သွားနေတာဘိုးဘေးတွေလက်ထက်တုန်းကအာဗြဟံကိုကောင်းချီးပေးခဲ့တဲ့ရေတွင်းတွေရှိခဲ့တယ်။ဒီဣဇက်လက်ထက်မှာအဲ့ဒီရေတွင်းတွေကိုပြန်ပြီးတော့တူးဖော်တယ်တဲ့။ရန်သူတွေလာပြီးတော့လူရက်တယ်ဆွန့်ကျင်ဘက်ပြုတ်တယ်။ပထမကလူရက်တယ်လို့အဓိပ္ပာယ်ရတယ်။သူ့ရဲ့နာမည်ကအေသက်လို့အမည်ရှိတယ်။အေသက်အဲ့ဒါကအငယ်နဲ့7မှာတွေ့ရတယ်။ဒုတိယကတိတနာလို့အမည်ရတယ်။နောက်ဆုံးနာမည်ကယေဟောဗုတ်လို့အမည်ရတယ်။အေသက်အမည်ကလူရက်တယ်လို့အဓိပ္ပာယ်ရတယ်။တိတနာအမည်ကဆန့်ကျင်ဘက်ပြုတ်တယ်လို့အဓိပ္ပာယ်ရတယ်။ယေဟောဗုတ်ဆိုတဲ့အမည်ကငါတို့အခန်းနေစရာအခန်းပြန်ရပြီဆိုတဲ့နာမည်ရတယ်။ဒီနေ့ကချင်ပြည်နယ်ပြန်ကြည့်လိုက်ပြီးခဲ့တဲ့လကပဲကျွန်တော်မိတ်ဆွေတွေအကြီးအကျယ်တသနာပြုဖို့လုပ်နေတယ်တရုတ်ပြည်ကနေပြီးတော့ဧကပေါင်းယာနဲ့ချီပြီးတော့ငါပြောသီးလာဆိုင်တယ်ငါပြောသီးတဖီးမဟုတ်ဘူးနော်ငါပြောသီးတစ်လုံးကတလောက်ရှိတယ်ငါပြောသီးနှစ်ဖီးနှစ်ခိုင်လူတယောက်တောင်အားမရှိရင်မထမ်းနိုင်ဘူးတဲ့ဆရာတူကြတော့ထမ်းနိုင်မှာမဟုတ်ဘူးတဲ့ဆရာတူရနေတော့မရဘူးတဲ့ထမ်းမြေကြီးကလွတ်မှာမဟုတ်ဘူးတဲ့တခိုင်ကအရန်ကြီးတယ်တရုတ်တွေလာဆိုင်တယ်ဗမာပြည်ကအလဲပိုင်းကအညာဒေသကလူတွေသိမ့်နဲ့ချီပြီးတော့လာပြီးတော့အလုပ်လုပ်တယ်လက်ကလည်းကောင်းတယ်ဆိုတော့သူတို့ကဘာပြောလဲငါတို့သူတို့စီကိုမသွားရင်မကြခင်အဲ့ဒါမှစေတီပထိုးတွေမြောက်များစွာရှိလာကြတော့မယ်ဒါကြောင့်ငါတို့ကအရင်သွားပြီးတော့အေဝံဂေလိဟောမှာဆိုပြီးသူတို့သင်တန်းတွေလုပ်နေတယ်အေဝံဂေလိတွေဟောနေတယ်ဒီနေ့ကျွန်တော်တို့ရဲ့ကချင်ပြည်နယ်မှာရှိဒီမြအရာအားလုံးကတရုတ်ပြည်ကအဓိကမကောင်းတာပြောတာမဟုတ်ပါဘူးဖြစ်နေတာကျွန်တော်ပြောတာပါလာပြီးလူရဲ့ဆန့်ကျင်ဘက်ပြုတ်ပြီးကျွန်တော်နေရာကိုလူယူရတော့ကြောင်းကချင်လူမျိုးတွေငိုရတော့အချိန်လို့ကျွန်တော်ပြောတာပါပြန်ကြည့်ပါကချင်ပြည်နယ်မှာမိသားစုတိုင်းမှာဆေးမဆွဲတဲ့လူတယောက်မပါတဲ့အိမ်တောင်မရှိတလောက်ပါပဲဝမ်းနေကြည့်ကွယ်ဆရာကောင်းအိမ်တဲ့အိမ်မှာနံပါတ်4တယောက်ဆွဲပြီဆိုရင်အိမ်လုံးမျက်ရည်ကျပြီးတာမှတ်ပြီးတော့ရှိတယ်မြခိုးတယ်အလစ်ပေးလို့ကိုမရဘူးခိုးတယ်လူတယ်ဓမြတိုက်တယ်ရတဲ့နည်းနဲ့သူရှေးဖို့ရအောင်တော့သူကြံဖန်ပါပဲဒီနေ့ကချင်ပြည်နယ်မှာရှိတဲ့တက္ကသိုလ်ကျောင်းပညာတတ်လို့တတ်မှတ်ထားတဲ့တက္ကသိုလ်ကျောင်းအိမ်သားတွေမှာတွားကြည့်ပါတဲ့တခါထိုးစီးထိုးတန်တွေကအမိုက်ပုံးထဲမှာအပြည့်ပါပဲဆရာနိုင်ငံရေးမပြောပါဘူးတခြားလက်ဆက်ဘာမှတော့မပြောလို့ပါဘူးကချင်လူမျိုးတွေညစ်ရည်ကျငိုကြွေးနေရတော့အချိန်ဖြစ်တယ်သူများတွေလာလူယူနေတော့အချိန်လာပြီးတော့ကောင်းစားတဲ့အရာတွေအားလုံးစုပ်ယူတဲ့အချိန်ဖြစ်တယ်ဘိုးတော်ကကချင်ပြည်နယ်အင်မတန်မှကြွယ်ဝတဲ့အတိုင်းပြည်ပါလမ်းသွားရင်ခလုတ်တိုင်တော့ကြောက်စိမ့်ရတဲ့နေရာပါအေယဝတီမြစ်တဲ့သွားရင်ရွှေတုံးရတဲ့နေရာပါအခုဘာမှမကြမ်းတော့ဘူးအားလုံးလူယူပြီးစန့်ကျင်ပဲပြုတ်ပြီးဒါပေမဲ့ဂတိရှိပါတယ်ယေဟောဘုံဆိုတဲ့ဟာကပါတိပဲလို့ပြောတဲ့ကမှာ you have a room again သင်နေစရာအခန်းပြန်ရပြီတဲ့ hallelujah ဒီနေ့ကချင်လူမျိုးတွေကိုဖယားသခင်ကနေစရာအခန်းကိုယ့်ရဲ့ပြည်နယ်ကိုပြန်ပေးမယ်လို့ဂတိပေးတာဖြစ်တယ်ဒါပေမဲ့ condition နော်ကျွန်တော်တို့အခြေအနေကဘာလို့ရမလဲတဲ့23မှာတဖန်ထိုအယမဗေရရှေဘအယတ်တို့ပြောင်းလေ၏ထိုညမှာထာဝရဘုရားသည်ထင်ရှား၍ငါသည်သင်၏အဘအာဗြဟံ၏ဘုရားဖြစ်၏မစိုးရိမ်နှင့်ဒီနေ့ကျွန်တော်ဘိုးဘေးတွေကိုးကွယ်ခဲ့တော့ဘုရားသခင်ဖြစ်တဲ့လူငယ်တွေမမေ့ကြနဲ့အဲ့ဒါကိုပြောတာမမေ့ပါနဲ့ငါသည်တင့်ဘက်မှာရှိ၏ဟာလေလုယာဘုရားသခင်ကကချင်လူမျိုးတွေဘက်မှာရှိတယ်တခြားဘက်မှာမရှိဘူးလားဘုရားကိုသိတဲ့လူတွေတိုင်းအပလုံးမှာရှိပါတယ်ဆရာဒီနေ့ပြောတယ်ကချင်လူမျိုးတွေရဲ့လင်းနေမြောက်ဖြစ်တဲ့ကြောင့်ကချင်လူမျိုးတွေတာပြောပြီးတော့ပြောမယ်လို့ဆရာပြောတယ်တင့်ဘက်မှာငါရှိ၏ငါသည်ကောင်းကြီးပေးမိတယ်ဟာလေလုယာဘုရားသခင်ကရွှေကိုပိုင်တော့ဘုရားငွေကိုပိုင်တော့ဘုရားရွှေကိုဖြစ်စေတော့ဘုရားငွေကိုဖြစ်စေတော့ဘုရားကုန်သွားတဲ့အရာကိုအသစ်ပြန်လေပေးပိုင်တော့ဘုရားဖြစ်တယ်ဟာလေလုယာဒီနေ့ရွှေကိုလည်းပြန်ဖြည့်ပေးနေတဲ့ဘုရားဖြစ်တယ်ကြောက်စိမ့်ကိုလည်းပြန်ဖြည့်ပေးနေတဲ့ဘုရားသခင်ဖြစ်တယ်က
ကဘာပေါ်မှာအကောင်းဆုံးကြောက်စင်းဘေကထွက်လဲကချင်ပြည်နယ်ကပဲထွက်တာဒီနေ့ငါဤကျွန်အာဗြဟံအတွက်တင်းအမျိုးအနွယ်ကိုငါများပြားစေမည်ဟုမိန့်တော်မူ၏ဤအရ၌ရစ်ပလင်ကိုတည်၍တဲ့ဘာကိုတည်ရမလဲရစ်ပလင်ချီးမွမ်းခြင်းပူဇော်ခြင်းရစ်ကိုတည်ရမယ်ဒါဝိဒ်ရဲ့လဲတော်တဲ့တဲကိုဘုရားသခင်ကပြန်ပြီးတော့တဲ့မှတ်စေခြင်းတော်ဘုရားတဲ့မှတ်ဖို့ရတဲ့ပြင်ဆင်နေသောကာလကချင်လူမျိုးတွေမမေ့ဖို့အရေးကြီးတယ်ဒီနေ့ဘုရားကိုစိတ်ဝိညာဉ်နဲ့၎င်းနာဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းဝိညာဉ်အသက်ရှင်ပြီးဘောနေကဖြစ်ပြီးတော့ဘုရားကိုတကယ်ပဲဝုပြုကိုးကွယ်တတ်သောအသင်းတော်ကမရှိသလောက်ပဲဒီကျွန်တော်အင်မတန်အရေးကြီးတယ်နံပါတ်1ဘုရားစီကိုပြန်လာပြီးတော့ဘောနေကဒုတိယအကြိမ်မွေးဝိညာဉ်နဲ့ဘောချခံပြီးဝိညာဉ်နဲ့ဘုရားအဆက်ရပြီးဘုရားကိုချီးမွမ်းတတ်သောသူတွေဖြစ်ဖို့ရတဲ့ဖြစ်တယ်ဒီနေ့ MCA မှာရောက်လာတဲ့ကချင်လူမျိုးတွေချီးမွမ်းခြင်းကိုးကွယ်ခြင်းကိုဒီမှာများများလေ့ကျင့်သွားပါများများconfidence တော့ဘယ်လိုခေါ်မလဲ